video တစ်ပုတ်တင်လိုက်တယ် content တစ်ပုတ်တင်လိုက်တယ် Facebook ကလည်းပတ်စံရမယ် YouTube ကလည်းပတ်စံရမယ် TikTok ကလည်းပတ်စံရမယ်တကယ်လို့သူတို့ဘက်ကတခုခုချွတ်ချော်လို့မပေးဘူးဆိုလို့ရှိရင်လည်းကျွန်တော်တို့အတွက်ပြဿနာမရှိပါဘူးကျွန်တော်တို့တင်လိုက်တဲ့ content ကနေပြီးကျွန်တော်တို့ audience တွေရလာမယ်ကျွန်တော်တို့ကိုယ်ပိုင် monetization ကိုရနိုင်မှာဖြစ်ပါတယ် Facebook က monetization ရဖို့တဲ့ကို business monetization ရအောင်စူးစမ်းကြည့်ခြင်းပါတယ် social media တွေဖြစ်တဲ့ Facebook YouTube TikTok ဒီ၃ခုကနေပြီးတော့ monetization မပေးလဲကျွန်တော်တို့စိတ်ပူစရာမလိုတော့ပါဘူးအခြားရနိုင်တဲ့ monetization တခုရှိပါတယ်အဲ့ဒါကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျဗီဒီယိုလေးကိုအစအဆုံးကြည့်လိုက်ပါဦးကျွန်တော်နာမည်ကတော့အကာမင်းပဲဖြစ်ပါတယ် Facebook YouTube TikTok ကပေးတဲ့ monetization မဟုတ်ပါဘူး business monetization ပါမိတ်ဆွေတို့အတွက်တစ်သက်လုံးရပါမယ် monetization ပါအဲ့လာကတော့ဘာလဲဆိုတော့ personal brand တိစောက်တာပါ personal brand တိစောက်ပြီးတော့ကိုတက်ထားတဲ့အရာတွေကို Facebook YouTube TikTok ကနေ monetization မပေးလဲ business monetization လို့ခေါ်တဲ့ကျွန်တော်တို့စီးပွားရေးတစ်ခုလုပ်လို့ရပါတယ်ဒီစီးပွားရေးဟာ social media ၃ခုတွေကနေပြီးတော့မိတ်ဆွေတို့ကြိုက်တဲ့ရှီကနေဖောက်လို့ရပါတယ်ဒီထင်းကနေကမိတ်ဆွေတို့ကိုလူသိလာမယ်ဆိုလို့ရှိရင်မိတ်ဆွေတို့ personal brand ဖြစ်သွားပြီဆိုရင်ဒီကနေပြီးတော့မိတ်ဆွေတို့ကိုယ့်ရဲ့ကိုယ်ပိုင် monetization ရပြီပဲဖြစ်ပါတယ်ဗီဒီယိုတစ်ပုတ်တင်လိုက်တဲ့အချိန်မှာ Facebook YouTube TikTok ကနေပြီးတော့ပေးတဲ့ပတ်စံထဲပိုရတဲ့အရာမျိုးတွေရှိပါတယ်အင်္ဂလိပ်စာသင်နေတဲ့ဆရာတွေ food blogger တွေ travel blogger တွေပါဒီလူတွေက Facebook YouTube TikTok က monetization မပေးလဲသူတို့အတွက်အကြောင်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့သူတို့က business monetization ရပြီးသားမလို့ပါ Facebook YouTube TikTok မှာကျွန်တော်တို့ကဗီဒီယိုတစ်ပုတ်ကိုတင်လိုက်လို့ရှိရင်ကျွန်တော်တို့ကြည့်တဲ့လူပေါ်မှာမူတည်ပြီးတော့$10 $15 $20ပေါ့နော်အစားရလိုက်ဒါပေမဲ့အင်္ဂလိပ်စာသင်တဲ့လူတယောက်ကသူ့ရဲ့သင်တန်းတစ်ခုအတွက် content တစ်ပုတ်ကိုထုတ်ပြီးတော့တင်လိုက်တဲ့ဗီဒီယိုတစ်ပုတ်ကနေပြီးသူ့မှာသင်တန်းလာအပ်လာတဲ့လူတွေအများကြီးရှိလာနိုင်ပါတယ်အဲ့ရနေရတဲ့ business monetization ရတာကျွန်တော်တို့အတွက်အားထားရဆုံးအရာတစ်ခုဖြစ်နေပါတယ်ခင်ဗျအင်္ဂလိပ်စာသင်တန်းစကားပြောသင်တန်းကို sharing လုပ်ပေးနေတဲ့လူတယောက်ကဒီ content တစ်ပုတ်တင်လိုက်လို့ရှိရင်သူက Facebook YouTube TikTok ကနေပြီးတော့လဲသူပတ်စံအထိုက်တင်ရတယ်လို့ဒီတင်လိုက်တဲ့ content တွေကနေပြီးတော့ပဲသူ့ကိုလူပိုတိလာပြီးတော့သူ့ရှိမှသင်တန်းလာတက်မဲ့လူတွေရှိရနေလဲသူက business monetization တခုထပ်ရပါအောင် Facebook YouTube TikTok ကပြီးတဲ့ monetization ဆိုတာကျွန်တော်တို့ကသူတို့ရဲ့အစမ်းခံဝန်ထမ်းမှာအချိန်မျိုးကျွန်တော်တို့ဖြုတ်ချလို့ရပါတယ်ကျွန်တော်တို့ကိုယ်တိုင်ရှာထားတဲ့ business monetization ရတော့မိတ်ဆွေတို့ဒီ Facebook ကပြတ်သွားလဲနောက် page တစ်ခုထပ်ရောက်လို့ရှိရင်မိတ်ဆွေတို့ကိုထပ်ပြီးတော့ဒီ business monetization ရနေပြီးတော့ပတ်စံတွေထပ်ရနေအောင်ပါမိတ်ဆွေဟာ personal brand တိဆောက်လို့မိတ်ဆွေကိုလူသိလာပြီဆိုမိတ်ဆွေပဲမိတ်ဆွေဒငင်းသီးပဲရောင်းရောင်းငပိပဲရောင်းရောင်းကားပဲရောင်းရောင်းခြံပဲရောင်းရောင်းမိတ်ဆွေကိုသိရလူရလာဝယ်မှာပါဒါကမိတ်ဆွေရဲ့ရောင်းတဲ့ပစ္စည်းကိုဝယ်တာမဟုတ်ပါဘူးမိတ်ဆွေရဲ့ brand ကိုဝယ်တာပါမိတ်ဆွေရဲ့ယုံကြည်မှုကိုကြည့်ပြီးသူတို့ကဝယ်သွားတာပါဒီ orient တွေကဒါကျွန်တော်တို့ business monetization လို့ခေါ်ပါတယ် business monetization ကိုကျွန်တော်တို့တိဆောက်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့တစ်သက်လုံးစားကအဆင်ပြေသွားပြီပဲဖြစ်ပါတယ်အဲ့တော့ကိုဖန်ကို personal brand တိဆောက်ပါ business monetization ရအောင်စူးစမ်းပါဗျဒါမှသာလည်းအဆင်ပြေပါလိမ့်မယ်ဒါ content creator လုပ်နေတဲ့လူတွေပေါ့နော်တကယ်လို့ကိုက content creator လုပ်ဖို့အခုမှစပြီးစိတ်ဝင်စားရဲဆိုလဲပို့သွားခြင်းနဲ့ content ကိုရည်စဉ်းစားပါနော်ဒီ content အနေပြီးတော့ကျွန်တော်တို့က Facebook YouTube TikTok social platform ပေါ်မှာတင်လိုက်တယ်ဒီကနေ monetization လည်းရဟုတ်ပြီဒါတခုတည်းနဲ့တည်းပဲကျွန်တော်တို့ထားလို့မရပါဘူးကျွန်တော်တို့တင်လိုက်တဲ့ content တစ်ပုဒ်ကနေပြီးတော့အခြားရလာမယ့် income တွေပေါ့ကျွန်တော်ပြောတဲ့ business monetization ရမယ့် content မျိုးဖြစ်နေရပါမယ်ဒါမှသာလေမိတ်ဆွေတို့အတွက်အဆင်ပြေမှာပဲဖြစ်ပါတယ်မိတ်ဆွေဗီဒီယိုတစ်ပုဒ်တင်လိုက်တယ် content တစ်ပုဒ်တင်လိုက်တယ် Facebook ကလည်းပတ်စံရမယ် YouTube ကလည်းပတ်စံရမယ် TikTok ကလည်းပတ်စံရမယ်တကယ်လို့သူတို့ဘက်ကတခုခုချွတ်ချော်လို့မပေးဘူးဆိုလို့ရှိရင်လည်းကျွန်တော်တို့အတွက်ပြဿနာမရှိပါဘူးကျွန်တော်တို့တင်လိုက်တဲ့ content ကနေပြီးကျွန်တော်တို့ audience တွေရလာမယ်ကျွန်တော်တို့ကိုယ်ပိုင် monetization ကိုရနိုင်မှာပဲဖြစ်ပါတယ် Facebook က monetization ရဖို့တဲ့ကို business monetization ရအောင်စူးစမ်းကြည့်ခြင်းပါတယ်ခင်ဗျဒါကတော့အဆင်ပြေဆုံးနည်းလမ်းလေးဖြစ်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့